Dinator, now so yashi tari si wai the rengo, susi ten sapi barome. Mima inia nanga gong de mune patabi, inia nanga ha, Mima nanga ye, that a mam yak gong de bat nanga and piet di shi navy, Natana seto, Natana sali banayene, Fivai la gonti, susubang gong de mupamana ma, American dollar tambang, the town diato shigerelo, Sigansang me on hang up your ware, Natana sali gune. India Nibianyane, Sibaye Buang Sawyamu Sisenye, Nitsau Sebi Tame Kanago, Autovala Nasali and Nyani Banga, Nibido Majin Bagaya, Sigan Sang Meong Lai, Daya Mazaga Biojazi, Akulu Biojaka Vipipare, Yama India Nananganza, Sibaye Nibianyane, Atakana Adidima, Buang Sawyamuri, Dota Mushinabi, Yama Nangama, Layak Jenimyo Nanet Nangamba, Nasa Tongu Dema,2014年ဇန်နဝါရီလအထိရှင်နီမြောင်နယ်မှုစည်ရင်အရာဆိုရင်အိန္ဒိယနိုင်ငံရဲ့ရှင်နီမြောင်နယ်မှုဟာအဆင့်7မှာရှိနေတယ်လို့မြန်အောင်နိုင်ငံပြောပါတယ်။ဒါကြောင့်အိန္ဒိယနိုင်ငံဟာမြန်မာနိုင်ငံရဲ့တန်ဖိုးအထားရဆုံးကုန်သွယ်ဘက်နိုင်ငံအဖြစ်ဆက်လက်တည်ရှိနေမှာကိုမျှော်လင့်ယုံကြည်ရတယ်လို့ဆိုပါတယ်။ရှာကိမုန်တိုင်းဖြစ်ပေါ်စေမှာလေအိန္ဒိယနိုင်ငံဟာတကယ်မေးဆွေကောင်းအဖြစ်အရေ
ဒီကနေ့ပညာနဲ့စီးပွားရေးပူးပေါင်းဆောင်ရွက်မှုအစီအစဉ်ဟာကမ္ဘာတောင်ဘက်ခြမ်းနိုင်ငံများပူးပေါင်းဆောင်ရွက်မှုဆိုတဲ့ဖွံ့ဖြိုးဆဲနိုင်ငံများအချင်းချင်းပူးပေါင်းဆောင်ရွက်မှုအတွက်အရေးပါတဲ့အင်အားစုဖြစ်တယ်လို့လည်းစစ်ကောင်ဆောင်မြေအောင်နိုင်ငံပြောပါတယ်မြန်မာနိုင်ငံနဲ့အိန္ဒိယနိုင်ငံတို့အကြားညာဆန်စွာအကျိုးဖြစ်ထွန်းစေမဲ့စီမံကိန်းတွေကျူအိုင်ပီတွေအကောင့်တွေပေါ
ပြည်စည်းများထောက်ပံ့ခြင်းအပူပိုင်းဒေသမိုးကောင်ရေရှာကြေးရွာတွေမှာဆိုလာဆိုင်းရင်တို့ရေထောက်ပံ့ရေလုပ်ငန်းများရန်ကုန်နီးပညာတက္ကသိုလ်မှာအသိဉာဏ်တူတခွဲကန်တည်ဆောက်ခြင်းနဲ့ကျေးလက်ဒေသဖွံ့ဖြိုးရေးအတွက်စိုက်ပျိုးရေးဆွံ့ပြစ်ပစ္စည်းတွေကနေလောင်စာထုတ်လုပ်ခြင်းဆိုင်ရာသုတေသနစီမံကိန်းတွေပါဝင်ပါတယ်လက်ရှိမှာတော့နေဆက်ကုန်သွယ်ရေးမှာအရေးပါတယ်အိန္ဒိယမြန်မာနေ
ကုန်သွယ်ရေးကခဲမှုတွေကြောင့်ယနေ့ကာလအထိနှလံပြတ်မထူနိုင်သေးကြောင်းနေဆက်ဒေတာမှရှိတဲ့ကုန်သွယ်လုပ်ငန်းရှင်တိုင်ဝမ်ထံမှသိရပါဗျာမြန်မာမဟာဗျူဟာနဲ့မူဝါဒလေးလာရေးအင်စတီကျူ IS မြန်မာတရုတ်နယ်စပ်ဂိတ်တွေကိုတိုင်းသာဒေါ်လာရစ်တက်တွေကတင်ပိုက်လိုက်ပြီးနောက်တရုတ်ဘက်ကလည်းနယ်စပ်ဂိတ်တွေကိုပိတ်ပင်ထားရာအဲ့ဒီအခြေအနေပေါ်အကြောင်းပြုပြီးရွှေဈေးကျသိန်း100ဖြစ်မဲ့ဆိုတဲ့ဈေးဆွဲတင်မှုတွေရှိနေတာကိုထိမ့်သိမ်းရောင်းဝယ်ကြဖို့ရန်ကုန်တိုင်းရှင်လုံငန်းရှင်များအသင်းကအောက်တိုဘာလ20ရက်နေ့ရက်စွဲနဲ့အတိပေးကြေညာချက်တရက်ထုတ်ပြန်လိုက်ပါတယ်။ကမ္
Jang, Dollar Z Gule, Autovala Nasalia Nima, Lira Konya Nazeti Sweden Navy, Online Lumuk Koya Saminari Male, Dollar Z Mateye, Shuze Ten Shase, Dollar Z Taye, Shuze Ten Tiapime Subi, Kola Hala Trenuine, Shuze Go Sweden Nire Lule, Wanti Ega Topian Havare, Wanti Ega Topian Tare, Autovala Nasangayani Shuze Nonga, Nasa Chalting Natan Job Pippi, Pimba Bausi Garo, ၆၆သိန်းကျော်ရှိနေတာဖြစ်ပါတယ်။ကောလာဟာလာသတင်းတွေကိုယုံကြည်ပြီးအယောင်းဝယ်မပြုလို့ကြဘူး။ရွှေဈေးကိုထိန်းသိမ်းသိမ်းသိမ်းရောင်းဝယ်ကြဘူး။ရွှေသိန်းဟာရွှေဆိုင်နေတဲ့ရွှေလုပ်ငန်းရှင်တွေကိုအတိပေးကြညာထားပါတယ်။ရွှေသိန်းဟာနိုင်ငံတကာရွှေဈေးကိုဘဟုပန်းရဲ့ဒေါ်လာသတ်မှတ်ဈေးနဲ့တွက်ချက်ပြီးရင်းညွှန်းဈေးထုတ်ပြန်နေတာဖြစ်တယ်လို့ဆိုထားပါတယ်။ရွှေဈေးကအတွင်းမ
ကျက်9000ခုနှစ်ဝင်းကျင်အထိရှိခဲ့ပြီးအခောက်ရွှေဈေးနှုန်းဟာလည်းတစ်ချက်သားကို7,000ခုနှစ်ဝင်းကျင်ရှိရာကနေ 70,000 ဆမိုင်းကဆလို 7,600 ဝင်းကျင်ကိုပြန်လည်ကျဆင်းလာခဲ့ပြီးယခုခါမှာတော့ကမ္ဘာရွှေဈေးမြင့်တက်မှုနဲ့အတူပြည်တွင်းရွှေဈေးလည်းလိုက်ပါမြင့်တက်လာနေတာဖြစ်ပါတယ်။
မြန်မာနိုင်ငံကအယက်သားပြည်သူတွေကိုတိုက်ခိုက်နေမှုအပေါ်တားဆီးနိုင်မှုအတွက်ကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့မြန်မာစစ်တပ်ရရှိနေတဲ့လေယင်စီနဲ့စစ်လက်နက်တင်ပို့မှုတွေကိုအလင်းမြန်ပိတ်ဆို့အရေးယူပေးဖို့အတွက်အရှိတောင်အာရှအခြေဆိုင်လူခွင့်ရေးအဖွဲ့တစ်ခုဖြစ်တဲ့ Fortify Right အဖွဲ့ကအောက်တိုဘာလ24ရက်နေ့မှာထုတ်ပြန်တောင်းဆိုလိုက်ပါတယ်စစ်ကောင်စီဟာပြစ်ဒဏ်ခံရခြင်းကနေကင်းလွတ်နေတဲ့အပြင်ဇက်တိုက်လေယင်တွေနဲ့အယက်သားတွေတိုက်ခိုက်ခံနေရတာကိုလည်းတကဘာလုံးကနှုတ်ဆိတ်နေတယ်လို့ Fortify Right ရဲ့လူခွင့်ရေးဆိုင်ရာတာဝန်ခံကထုတ်ပြန်ချက်မှာထည့်သွင်းပြောဆိုထားပါတယ်ပြီးခဲ့တဲ့စက်တင်ဘာလ5ရက်ကကရင်နီနဲ့ရှမ်းတောင်ဆက်ကစစ်ရှောင်းစခန်းပုံကျဲတိုက်ခိုက်ခံရမှုမှာအသက်2နှစ်နဲ့16နှစ်ကြားကလေးငယ်6ယောက်နဲ့စစ်ဘေးရှောင်9ယောက်သေဆုံးခဲ့တာကိုအဆိုပါအဖွဲ့ကပြောကြားထားပါဗျ။အဲ့ဒီတိုက်ခိုက်မှုကြောင့်လူသေဆုံးမှုအပြင်စစ်ဘေးရှောင်တဲ49လုံးနဲ့စာတင်ကျောင်းတစ်ကျောင်းပျက်စီးခဲ့တဲ့အခြေအနေကိုလည်းအသက်ရှင်ကျန်ရစ်သူတွေနဲ့ဆရာဝန်တွေပါဝင်မျက်မြင်တွေ့ရှိသူ6ဦးထပ်မင်းနဲ့မေးမြန်းခဲ့တယ်လို့ဆိုထားပါဗျ။မိုဘိုင်းဖုန်းနဲ့ရိုက်ကူးထားတဲ့ရုပ်သံမှတ်တမ်းတွေဓာတ်ပုံတွေကြောင့်လည်းအချက်အလက်တွေရရှိထားတယ်လို့ဆိုပါရယ်ကလေးငယ်တွေအပါအဝင်အပြစ်မဲ့အယက်သားတွေအပေါ်မြမစစ်တဲ့ရဲ့တရားလက်လွတ်ကျူးလွန်နေမှုတွေဆက်လက်လှုံ့ဆော်နေတာကိုကုလသမဂ္ဂကဒီတိုင်းကြည်နေပြီးတကဘာလုံးကလည်းနှုတ်ဆက်နေကြတယ်လို့ဆိုပါရယ်ကုလသမဂ္ဂကောင်စီနဲ့အဖွဲ့ဝင်နိုင်ငံတွေအနေနဲ့စစ်တဲ့ရဲ့အကြမ်းဖက်မှုကိုအသက်ဆက်ပေးနေတဲ့လေရင်လောင်စာစီနဲ့လက်နက်တင်သွင်းမှုတွေကိုကြဲကြဲပြန့်ပြန့်ပိတ်ဆို့တားမြစ်တင်ကြောင်း Fortify Right ရဲ့လူခွင့်ရေးဆိုင်ရာတာဝန်ခံကထုတ်ပြန်ချက်မှာထည့်သွင်းပြောဆိုထားပါတယ်။ American အပါအဝင်အစိုးရတခုချင်းစီကလေရင်လောင်စာစီရောင်းချမှုနဲ့ထောက်ပံ့မှုတွေကိုပြစ်မှတ်ထားပိတ်ဆို့အရေးယူမှုတွေကြားကပဲစစ်ကောင်စီကလေတပ်ကိုအသုံးပြုပြီးအယက်သားတွေကိုတိုက်ခိုက်ဖို့အသုံးပြုနေတယ်။လေရင်လောင်စာစီပုံမှန်ထောက်ပံ့မှုကိုဆက်လက်ထိန်းထားနိုင်နေတယ်လို့ဆိုထားပါတယ်။2023ခုနှစ်ဧပြီလကနေ2024ခုနှစ်ဇွန်လကုန်ထိ15လအတွင်းမှာစစ်ကောင်စီဟာကလေး334ဦးအပါအဝင်အယက်သား2414ဦးထပ်မင်းတပ်ဖြတ်ခဲ့တယ်လို့ကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးယုံအော်ချာကစက်တင်ဘာလ4ရက်နေ့ကထုတ်ပြန်တဲ့အစီရင်ခံစာကိုကိုးကားပြီး Fortify Right ကဖော်ပြထားပါတယ်။သုတေသနအဖွဲ့အစည်းတစ်ခုဖြစ်တဲ့ညလင်းသစ်ရဲ့အချက်အလက်တွေအရ2023ခုနှစ်မှာလေချောင်းတိုက်ခိုက်မှုအကြိမ်ကြီး1486ကြိမ်ရှိခဲ့ပြီး2024ခုနှစ်စက်တင်ဘာလအထိ9လအတွင်းမှာ1915ကြိမ်ရှိလာခဲ့ပါတယ်။လေချောင်းတိုက်ခိုက်မှုတွေကြောင့်2023ခုနှစ်မှာ613သေဆုံးထားပြီး2024ခုနှစ်9လအတွင်းမှာတည်းကလေးနဲ့အမျိုးသမီးအပါအဝင်630ဦးသေဆုံးခဲ့တယ်လို့ထုတ်ပြန်ထားပါတယ်။စစ်ကောင်စီလက်အောက်ခံဗဟိုဘဏ်ဟာပြီးခဲ့တဲ့အောက်တိုဘာလ21ရက်နဲ့22ရက်နေ့တွေမှာအမေရိကန်ဒေါ်လာ 1.2 တန်းနဲ့9တန်းကျော်စီထုတ်ရောင်းခဲ့ပေမယ့်အောက်တိုဘာလ23ရက်နေ့မှာတော့ဒေါ်လာဈေးကအနည်းငယ်တက်ရိပ်ပြလာပါတယ်။ဗဟိုဘဏ်ပြင်ပနိုင်ငံသားငွေကြေးစည်းကမ်းအတွင်းအမေရိကန်ဒေါ်လာငွေလဲလှယ်နှုန်းကတစ်ဒေါ်လာကို4630ကနေ4930ဝန်းကျင်အထိပြန်လည်မြင့်တက်လာကြောင်းဈေးကွက်အချက်အလက်တွေရသိရပါတယ်။စစ်ကောင်စီဗဟိုဘဏ်ရဲ့ online platform မှာတော့အော်တိုဘောလ22ရက်နေ့မှာဒေါ်လာကို3,556ကျပ်23ရက်နေ့မှာ3,561ကျပ်နဲ့အရောင်းဝယ်ဖြစ်ခဲ့ပါတယ်။အော်တိုဘားလာဇန်းပိုင်းမှာဒေါ်လာဈေးက4,500ကျပ်ပတ်ချလေဈေးတန်းမှာအတက်အကျခက်ပါပါသာရှိခဲ့ပေမယ့်အော်တိုဘောလ22ရက်ကစပြီးတက်ရိပ်ပြလာကယနေ့အထိဆက်လက်မြင့်တက်နေဆဲဖြစ်ပါတယ်။ဈေးကွက်ပေါက်ဈေးအရယူရိုငွေဈေး9000ကျပ်ကိုပြန်လည်ကျော်လွန်လာပြီးစင်ကာပူဒေါ်လာက3450ကနေ3550ကျပ်ထိုင်းဘတ်ဈေးက135ကျပ်ကနေ140ကျပ်တရုတ်ယွမ်က640ကနေ660ကျပ်ဝန်းကျင်အထိတက်ချိန်ကောင်းလာပါတယ်ဗဟိုဘဏ်ကလည်းနိုင်ငံသားငွေလဲနှုန်းတည်ငြိမ်စေရေးအတွက် FX Trading Platform ကနေ American Dollar တရုတ်ယွမ်နဲ့ထိုင်းဘတ်တွေကိုနေတိုင်းနီးပါးထုတ်ရောင်းပေးနေတာကိုထုတ်ပြန်ချက်ရသိရပါတယ်သတင်းကျုံရုံးပေးရအော်တိုဘားလ20ရက်ကနေ23ရက်အထိနိုင်ငံသားငွေဇက်တိုက်ထုံရောက်ပေးခဲ့ပြီး၄ရက်တာအတွင်းဒေါ်လာ58တန်းကျော်ထိုင်းဘတ်166တန်းနဲ့တရုတ်ယွမ်တန်းခွဲအထိရှိခဲ့ပါတယ်ဗဟိုဘဏ်ပါဝင်ရောင်းချပေးတဲ့ FX Trading Platform မှာလည်းနိုင်ငံသားငွေလဲနှုန်းတွေမြင့်တက်လာတာကိုတွေ့ရပါတယ်အော်တိုဘားလ2ရက်နေ့ကဒေါ်လာကို3532ကျပ်တရုတ်ယွမ်က498.2ကျပ်နဲ့ထိုင်းဘက်က109.1ကျပ်သတ်မှတ်ခဲ့ပေမယ့်အော်တိုဘားလ23ရက်နေ့မှာတော့ဒ
The dollar go don't know Naya Chelsea Leger, the Yu Yanga, Naya Nasan Najene, Time Baga, the Anasaja di Midalagiraba. A good and sabbat agaro, no so yassi why the name down Yari Webjapare, Dine at the Samugo, the Lone Vayanabia Zishay.